အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ရွှေ Family မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးရဲ့ထေရုတ်ပတိကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်ဒီကိုမစတင်ပြီးကျွန်တော်ရဲ့ Channel လေးကို Facebook ကနေကြည့် Like and Follow YouTube ကနေကြည့် Like and Subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုအပ်ပါတယ်ခင်ဗျာမဟာဗောဓိမြိုင်ဆရာတော်ဘုရားကြီးကိုစကိုင်းတိုင်းကံဘလူမြို့နယ်မင်းငုံရွာနီးဥပစံဒေါ်မီရိုမှ1303ခုနှစ်ဝါဆိုလပြည့်နေ့ညတနအီအင်္ဂါနေ့တွင်ဖွားမြင်တော်မူခဲ့ပါသည်။ငယ်နာမည်မှမောင်ငိမ့်မောင်ဖြစ်ပါသည်။1319ခုနှစ်တပူရဲလပြည့်ကျော်6ရက်နေ့စနေနေ့တွင်မိခင်ဒေါ်မီဤပစ္စယနုဂဟဖြင့်မင်းကုံတော်ရဆရာတော်ဗဒ္ဒန္တတုံနန္ဒထံတွင်ရှင်သာမဏေပြုခဲ့ပါသည်။ဖွဲအမည်မှရှင်ညရဟုကိုယ်တိုင်ခံယူခဲ့ပါသည်။1923ခုနှစ်ဝါဆိုလာဇန်တွင်မင်းကုံတော်ရဆရာတော်ဗဒ္ဒနအာစရိကိုဥပိ္ပဇေပြု၍ထိုင်းတပင်ရွှေဖောင်တော်ဦးကျောင်းတိုက်ခန္ဓာသိမ့်၌ပထမအကျဉ်းယဟန်ပြုခဲ့ပါသည်။ယဟန်တကာဥပဒန်းနှင့်ယဟန်တကာမှဒေါ်စောညံတို့ဖြစ်ပါသည်။1928ခုနှစ်ကဆုံလပိကျော်ဆယ်ရက်တနင်္ဂနွေနေ့တွင်ဆေဝုမြို့ဝေလူဝံပါဠိတက္ကသိုလ်စာတင်၌တို့ပိဋကစာပေများတင်ယူရန်ရောက်ရှိခဲ့ပါသည်။1929ခုနှစ်တွင်ရွှေဝုမြို့ဝေလူဝံပါဠိတက္ကသိုလ်မှအစိုးရပထမငယ်တန်းကိုအောင်မြင်ခဲ့ပါသည်။1923ခုနှစ်ဝါဆိုလာဇန်17ရက်နေ့ဗုဒ္ဓဟူးနေ့တွင်ရန်ကုန်မြို့ကျောက်ပတောင်းကျောင်းတိုက်သို့စာပေတင်ကြားရန်ရောက်ရှိခဲ့ပါသည်။1921ခုနှစ်နောင်တကူလပြည့်ကျော်3ရက်နေ့ဗုဒ္ဓဟူးနေ့တွင်မော်လမြိုင်စိန်မတ်မှပါဠိတက္ကသိုလ်သို့ပညာတင်ကြားရန်ရောက်ရှိပြီးတော့ထိုနှစ်မှပင်အစိုးရပထမလက်တန်းကိုအောင်မြင်ခဲ့ပါသည်။1925ခုနှစ်နွေဦးကာလတွင်အေယာဝတီတိုင်းပသိမ်မြို့သာသနာယန္တိပါဠိတက္ကသိုလ်သို့ရောက်ရှိခဲ့ပါသည်။ထိုနှစ်မှာပင်အစိုးရပထမကြီးကျန်းကိုတတိုင်းလုံးတွင်ဒုတိယအဖြစ်အောင်မြင်ခဲ့ပါသည်။1928ခုနှစ်ဒေါ်သလင်းသာဆန်73ရက်နေ့တွင်သာသနာတိုင်းတွင်နေဖို့ရန်ခက်ခဲခြင်းကိုအကြောင်းပြု၍လူဝှက်လဲခဲ့ပါသည်။ရန်ကုန်မြို့ရှိစီလိခုံတွင်စည်ရေးဝင်လုပ်ခဲ့ပါသည်။1929ခုနှစ်နယုံလတွင်မိခင်တော်မေအမတော်ခင်ကြီးတို့၏သဘောတူညီချက်ဖြင့်တရွာနီးနေဒေါ်စိန်မင်းနှင့်အိမ်တော်ရခဲ့ပါသည်။လူဘဝတွင်ရန်ကုန်တင်ငန်းကျွိုင်း၌နေကဈေးဆိုင်အထည်ဆိုင်ချီစုပန်းရိုက်မဲနယ်ထုတ်လုပ်ခြင်းများပြုလုပ်ခဲ့ပါသည်။ရက်ကွက်အတွက်လူမှုရေးသင်းများနှင့်ဦးဆောင်ကော်မတီအမှုဆောင်လူကြီးဗာဒီကိုစလဲတရားရေးကော်မတီဥက္ကဋ္ဌအုပ်စုခေါင်းဆောင်အယံဗာဒီဝန်စသည်များထမ်းဆောင်ခဲ့ပါသည်။ဘဝဒုက္ခကိုတဝေကရသည့်ဖြစ်၍1938ခုနှစ်မှစ၍ပရိစိတ်ချင်းအဒိဋ္ဌံဝင်ချင်းတောတော်များသို့လှည့်လည်ခြင်းဖျားတီးခြင်းပြုပြင်ခြင်းမွမ်းမံခြင်းများဆောင်ရွက်ခဲ့ပါသည်။1939ခုနှစ်တွင်ကျိုင်းတမျိုးနှင့်ကြေးကျောင်းရွာစင်ကူးရွာရှိပြည်တော်ချမ်းသာဖောင်တော်ဦးစည်တီတော်ကိုပြုရွံမှုမှန်ခဲ့ပါသည်။ပြာသူလာပြည်နေတွင်ပနက်မင်္ဂလာပြုလုပ်ပြီးတပေါင်းလာပြည်နေတွင်ထီတော်တင်မင်္ဂလာပြုလုပ်နိုင်ခဲ့ပါသည်။1942ခုနှစ်ဝါဆိုလာဇန်တရက်နေ့တနင်္ဂနွေနေ့တွင်ရန်ကုန်မဟာစီသာသနာ့ဤတာကြီးတွင်49ရက်တရားစခန်းဝင်ခဲ့ပါသည်။1942ခုနှစ်ဝါကောင်လာပြည်ကျော်9ရက်နေ့ည9နာရီတွင်ဉာဏ်စင်တရားများနာကြားခွင့်ရခဲ့ပါသည်။1942ခုနှစ်ဒေါ်စလင်းလာဆန်17ရက်တနင်္ဂနွေနေ့နံနက်8:45တွင်ဘောက်ထော်တင်းကြီးရတနာလန်သာသနာ့ဗိမာန်ဆရာတော်ဗဒ္ဒနဝိမလာကိုဥပိ္ပဇေပြု၍ခေမာဝန္တိကျောင်းတိုက်ခန္ဓာသိမ့်တွင်ဒုတိယအကျဉ်းယဟန်ပြုခဲ့ပါသည်။1942ခုနှစ်တရင်ကျူလာပြကျော်၄ရက်အင်္ဂါနေ့မှအစပြုကအယညဝါသီတိုးရမီလျက်တရင်သုံးနေထိုင်တော်မူခဲ့ပါသည်။1942ခုနှစ်ဒါစီမျိုးနဲ့ရွှေကြောင်းကုန်းတောင်ထိပ်၌လောကမုနိဇေဒီတော်ကိုတည်ထားကူးွယ်ခဲ့ပါသည်။အုံမြင့်ချမင်္ဂလာနှင့်ဌာပနာပိတ်ပွဲကိုတဘိုးရဲလာပြင်းတွေတွင်ပြုလုပ်ပြီးတပေါင်းလာပြင်းတွေတွင်ထီတော်တင်ပွဲကိုအောင်မြင်စွာပြုလုပ်နိုင်ခဲ့ပါသည်။1953 54 55ခုနှစ်များတွင်ပြင်မနယခုနေပြည်တော်ရှိလက်လုတောင်တော်ရသွင်းတရင်သုံးစင်ကားလာအတွင်လက်လုတောင်ဆရာတော်ဇံပြန်သည်ဟူသောကောလဟလကြောင့်ဆရာတော်၏အကြောင်းတနိုင်ကံလုံးပြန်လွန်ခဲ့ပါသည်။1959ခုနှစ်တပေါင်းလာပြည့်နှင့်ဗုဒ္ဓဦးနေတွင်သူဝနာရှန်တောင်တွင်လာဟု22ရွာလီလျှော့4ရွာတို့မှလူ1000ကျော်ဤဗုဒ္ဓဘာသာခံယဝဲကြီးကိုစီကားတိုင်မြိတ်စွာကျင်းပနိုင်ခဲ့ပါသည်။ရင်တိုင်းရင်သားရွာများမှဒီသန္တရဘဟုတုတတိုးဝါစီရန်ရည်တမ်း၍1958ခုနှစ်တပေါင်းလာဇန်3ရက်နေ့တွင်တာစီပြင်းမနမန္တလေးရွှေဘိုရန်ကုန်မြို့များသို့ပို့ဆောင်ပေးခဲ့ပါသည်။ထို့သောသောအကြောင်းများကြောင့်မဟာဗောဓိမြိုင်ဆရာတော်ဟု၍နိုင်ငံအနှံ့လူသိများထင်ရှားခဲ့ပါသည်။1959ခုနှစ်နတ်တလူတော်ရကိုစတင်တည်ထောင်၍ဝါဆိုလာပြည်နေမှဒေါ်သလင်းလာပြည်နေအထိနှစ်လတိတိတရားစခန်းဖွင့်လှစ်ပေးခဲ့ပါသည်။စခန်းပေါ်တို့ဝေယဝိဇ္ဇာဆောင်ရွက်သူများအတွက်ဒ
တော်စင်းလှပြင်းနေမှာတရင်ကျလှပြင်းနေအထိတလတရားစခန်းပြုလုပ်ပြီးခဲ့ပါတယ်။1959ခုနှစ်တွင်နတ်တလူတော်ရ၌မင်းပိသိက်ခံဖရာတီ၍ပူဇော်ခဲ့ပါတယ်။နောက်တစ်ခုလှပြင်းနေတွင်အုတ်မြစ်ချမင်္ဂလာ1960ခုနှစ်ကဆုံလှပြင်းနေတွင်ဌာပနာပိပွဲတပေါင်းလှဆက်၄ရက်နေတွင်ထီတို့တင်ပွဲနှင့်တပေါင်းလှပြင်းနေတွင်အနေကစားတင်တော်မူခဲ့ပါတယ်။1961ခုနှစ်ကဆုံလှပြင်းနေတွင်မွေးရချက်မြုပ်အိန္ဒိယတွင်ညီရတဲ့ရွှေချက်သူတကွန်းတိုင်းကိုတီးထားခဲ့ပါတယ်။တချိန်ကြီးမှာပင်နက်တလူတိုးရ၌နလတရားစခန်းထပ်မံဖွင့်လှစ်ပေးခဲ့ပါတယ်။ဆရာတော်ကြီးသည်ဤမနေသုံးချက်တစ်ချက်ချက်တို့ကြောင့်ရွှေပြောင်းခဲ့ရသောနေရာပေါင်းက33နေရာဝန်းကျင်ရှိခဲ့ပါတယ်။နံပါတ်1ဌာနေတန်သားများစိတ်ညိုညင်ကြောင့်ကြားသိရကဆရာတော်ကြီးမှာထိုနေရာတွင်မနေတော့ပါဘူး။နံပါတ်2ရောက်ရရက်တွင်လူရှုပ်ခြင်းလက်လာပါပေါ်များခြင်းနာမည်ကျော်စိုးခြင်းချွေရံများလာခြင်းစသည့်အကြောင်းများဖြစ်ပေါ်လာပါကလည်းဆရာတော်ကြီးမှထိုနေရာတွင်မနေတော့ပါဘူး။နံပါတ်3သာသနာကိုမြည်၍ကိုကျိုးစည်းပွားရှာလို့သောလူရှင်ယဟန်များတွေ့လာပါကလည်းထိုနေရာတွင်မနေဘဲအခြားနေရာသို့ပြောင်းရွှေ့တည်ရင်သုံးပါတယ်ခင်ဗျာ။